ကျတော့သူနဲ့အဲ့လိုနှစ်ယောက်တငယ်ချင်းအခန်းဒီမှာရရမယ်ဆိုရင်ရည်ညာနဲ့ပဲပြီးနေတာအဲ့တော့တိတ်ပြီးတော့ဟိုဒါပေမဲ့တချင်းတွေကတော့အခု360မှာဆိုတချင်းတွေပါဆိုရဲဆိုလဲအဲ့လိုပဲဆင်မမနှစ်ယောက်အမြဲတမ်းမျိုးညစ်ဆုံးပြီးဆိုရည်ချင်လားစာပေးပြန်သားနိုင်စားလုံးလုံးမမောင်းနာမေးလားနှစ်ယောက်ဆိုရင်တော့မလွယ်ဘူးတေဥစ္စာခြားတာကားရိုက်မယ်ဆိုတော့အဆင်ပြေလောက်နေဟာသိနေရုံနဲ့ဟုတ်ကဲ့ဒီလေးပြောပြပါဦးလာပါမယ်ဒီနေ့ထဲမှာလာပါလိမ့်မယ်ဟုတ်ကြာပြီလာမကြာပြီလာပါလိမ့်မယ်ဟိုဒီဒီအမတ်တားရဲ့အခုတော့ဒီလိုလေးဖြစ်မယ်ဒီကားလေးဖြစ်မယ်ဒီကားလေးကတော့ romance drama ပေါ့နော် romance drama လို့ပုံစံမျိုးလေးပါအဓိကကဇလန်းရဲ့ခုနပြောဇလန်းရဲ့ကြော်ရိုးအထက်ကိုညီတို့တချင်းရဲ့ဖန်တီးမှုကအစွမ်းအားတော့အကြီးဆုံးဖြစ်ပါလိမ့်မယ်ဒီကားထဲမှာဟုတ်တချင်းကားဖြစ်တဲ့အတွက်ကိုလေ musical ကားဖြစ်တဲ့အတွက်ကိုတကယ် musical ပုံစံမျိုးရအောင်လို့နေရောနှစ်ပေါင်းများစွာဖန်တီးရတာပါဟုတ်ခုနှစ်ပေါင်းနဲ့တော့ဘယ်လောက်ဒီစာဝင်ကြိုးစားခဲ့ရလဲအကူကတော့ senior လည်းဖြစ်တော့ပြီးတော့လေစိတ်ထားလည်းအရင်ပြေးသွားတဲ့အကူဖြစ်တဲ့အခါကျတော့တချင်းနဲ့ပတ်သက်ရင်လည်းနီနီနဲ့ပြန်ပြီးတော့သားစတာဖြစ်အောင်လို့အကူကကြိုးစားတယ်ဒီ acting နဲ့ပတ်သက်တဲ့အခါမျိုးကျလည်းနီနီကအများကြီးတင်ပေးပါတယ်နီနီတော့မဟုတ်ဘူးနီနီတို့ဒီဘက်ကဂီတဘက်ကညီကောင်တော်မတွေအများကြီးပါတာဖြစ်တဲ့အတွက်အကုန်လုံးကိုပြပြီးတော့အကူလိုက်ကြည့်ပေးရဲဟုတ်နီနီကတော့တရုတ်ဆောင်တယောက်အနေနဲ့ရင်မခုန်ပါဘူးဆိုတော့တယောက်အနေနဲ့ပဲရင်ခုန်တာပေါ့ဘာလို့ဆိုတော့ခုနကပြောသလိုမျိုးဒီကားက acting ကိုနနိအတွက်ပေါ့ acting ကိုဦးစားပေးရကားမဟုတ်ဘူးတချင်းကိုဦးစားပေးထားရကားနောက်ပြီးတော့ musical တကယ်ကိုတချင်းတီဆိုရတယ်ဒီထဲမှာပါဝင်တဲ့ cast တွေအကုန်လုံးကတချင်းတီဆိုရတာဖြစ်တဲ့အတွက်ကိုတချင်းကိုဟိုအတန်နဲ့တချင်းဖန်တီးမှုကိုနနိတို့ဘက်အချံဂီတဘက်အချံဦးစားပေးထားတယ်ဒီကိုနီတိုတို့ရဲ့ဒီကဲကိုဝိုင်းရဲ့တယောက်ဆောင်တွေဘက်ကကြတော့ acting ကိုလည်းဦးစားပေးတယ်တချင်းကိုလည်းဦးစားပေးထားတယ်ပေါ့ကိုတို့ဘက်ကတော့နှစ်ချမ်းပေါ့နနိတို့ဘက်ကတော့အများကြီးတယောက်ဆောင်နဲ့ပတ်သက်ပြီးတော့လေရပါဘူးတကယ်လို့ဒီကအပေးရပုံစံပေါ်မှာဆက်ပြီးတော့ခွင့်ရမယ်ဆိုတော့ပြီးခဲ့တဲ့ကမှာတော့ပြောတာလေဒီတချင်းကပဲရိုက်ချင်တယ်ပေါ့နော်အဲ့လိုတခြားဟာတခြားစက်တွေကတော့နည်းအတွက်ကလလောဆယ်တော့စဉ်းစားဟာမရှိသေးပါဘူးခုပဲပေါ်တာပြဿနာကတော့ပုံစံပေါ်မှာအဲ့တူလည်းတခဏတခဏမှာပြောပေါက်ကပြောလာဘူးသူလည်းတခဏတခဏမှာဟိုငွေချင်းရယ်တုံးခန်းလေးခန်းတယုံစာရတယ်သူပြောပါတယ်တရေဖြစ်တဲ့ခင်တရေဖြစ်တဲ့ခင်ဆိုတူလည်းနားပြောလို့နီနီလိုပဲတယုံစာကိုအရင်တော့ဝါသနာပါရဲ့ပုံတော့မပေါ်ဘူးပေါ့နော်ဟုတ်သူတူအဲ့လိုသူတယုံစာခဲ့တဲ့တေးအကောင်ကတော့ပြောပြတယ်ကြောက်ကြရတယ်လေးကလာမိပါတယ်တခန့်သိသွားတာတဲ့တခန့်ကကြတော့တရေဖြစ်သွားလားမသိပြောရှင်နေရတယ်လေးခန့်ပါတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဟိုနေတော့ကိုယ့်ကိုယ်တော့ကိုယ့်ကိုယ်သိတယ်ဘယ်လိုမျိုး acting ဘက်မှာထူးချွန်တဲ့ပုံစံတော့ကိုယ့်ကိုယ်မတွေ့ပါဘူးကိုယ့်ကိုယ်မတွေ့ပါဘူးကြောက်ပြောတာကိုယ့်ကိုယ်အဲ့လိုမခံမနှားပါဘူးမိစံကြီးရဲ့ကျင်းကြောင်လာတဲ့ဇာတ်ကားကိုကြည့်တယ်လေကြည့်ချင်တယ်ကြည့်ချင်တယ်ကြည့်ချင်တယ်သူပါလို့ကိုတီချာသွားကြည့်ပြီးတော့လက်ခုပ်တွေတီးပြီးတော့ကြည့်အောင်တငယ်ချင်းထွက်လာတဲ့ကန်းဆိုရင်ဇာတ်လန်ခွေတော့ဇာတ်လန်ကြည့်ဇာတ်လန်ကြည့်ဒါဒီအိမ်မက်ကာရရောသူ့ရဲ့အမျိုးသားကိုကြည့်ချင်တယ်ဟုတ်တယ်သူကတော့နင်းနီးရဲ့ဒီအိမ်မက်လေးဖြစ်တဲ့အတွက်ကိုလေသူကပါဝင်ပေးချင်ပါတယ်နင်းနီးကိုအမြဲတမ်းပြောတယ်ယုံတင်တဲ့ခါကျရင်သူပါဝင်ပေးချင်တယ်ပေါ့နော်ဘယ်လို့ဆိုတော့နင်းနီးရဲ့ one and only which ပေါ့ဒီဟာလေနီနီဘွားရဲ့မှတ်တိုင်အဲရုပ်ရှင်မှာပါဆိုနီနီဘွားရဲ့မှတ်တိုင်တစ်ခုဖြစ်တဲ့အတွက်ကိုသူပါဝင်ပေးချင်ပါတယ်လောက support ပေးမယ်ဟုတ်တယ်ရုပ်တင်နေကြတော့မှပဲသူအဆဆုံးကြည့်ပါလိမ့်မယ်ဟုတ်အဲအမက်ကလည်းပတ်သက်ပြီးတော့အကြံပေးဒီနေ့ထဲတော့ရုပ်တင်ဖြစ်မှာပါလိချိုပြတ်ပြတ်ခါကျင်ပေးတာပေါ့အာနီတို့ခက်ခဲရေအများကြီးရှိပါတယ်ခက်ခဲရေအများကြီးကြားရရပဲနီနီပြန်ပြီးတော့ဟိုစူးစမ်းထားရတာတော်တော်လေးတော်တော်ပင်ပန်းတယ်တော်ပင်မနဲ့ဆိုတာပြန်ရိုက်တဲ့အခါမှာကျတော့နီနီတော်တော်ရုံးထားပြီးတော်တော်ရိုက်လိုက်ရတယ်ဒီကားကိုအဲ့ဒါလေးတော့ပြောချင်ပါတယ်နောက်ပိုင်းကျရင်တော့ပြိတက်တွေအသေးစိတ်ပြန်ပြီးတော့အကြောင်းကြားပေးပါမယ်ရှင်အကြည့်အများကြီးတပါတယ်စာပေးပြန်သားနိုင်စားလုံးလုံးမမောင်းနာမေးလိုက်လို့ပါဒီစံလေးကိုတော့လည်းသူပြုစားချင်ตุงเนี่ยก็อเส้นไม่เปรียบละหุเนี่ยดีกาแรกมาแล้ว2รอบเรไม่ป่าวเลยเนาะบ่รู้เลยสรอกตุงเนี่ยอะไร2รอบตังเงินขั้นนี่บ่ย้ายมาเลยสรยีเนี่ยเนี่ยไปปีเนี่ยอะแล้วตีพี่รอแต่แม้แม้ตะชิ้นนี่ก็รออะคู360มาสรตะชิ้นนี่บ่ายสรเลยสรแล้วเลยเส้นมา2รอบอเนญญะญิ้มซ้อมอยู่สรยีจินล่ะเนี่ยเนี่ยสรอยู่เนี่ย
ောင်းဆိုရင်တော့မလွယ်ဘူးတေဥစ္စာကခြားတာကားရိုက်မယ်ဆိုတော့စင်ပြေလောက်တယ်